တော့ဒီနေစည်းကတော့တာဝရနေတိုင်းပေါ့နော်ကျွန်တော်စီမင်းသားနေစည်းဖြစ်တယ်အဲနောက်တစ်ခုကနွားရောင်းဝယ်ကတော့ဒီရောင်းအားလောက်ပဲကျွန်တော်ကနည်းနည်းလေးအာတာချက်ရှိတယ်ပေါ့အာတာချက်ဆိုတာကနွားနေစည်းမှာနွား150လောက်ကျတယ်နဲ့ဒါအနေနဲ့ရရကပေါ့နော်ကျွန်တော်တို့မကွေးတိုင်းအတွင်းအနေနဲ့ရရကနေပေါ့စားကြတယ်စားကြတဲ့အခါမှာနွားကကျွန်တော်တို့တောင်သူတွေလက်ထက်မှာငွေကြီးမပြည့်စုံတဲ့နွားစင်းတို့လဲကြတယ်နွားအဝယ်မရှိဘူးနော်မွေးညွေနွားဆိုတော့လဲမွေးညွေနွားကလဲဖြစ်ဖြစ်ပြန်ပြန်မမွေးညွေနိုင်ဘူးတောင်သူတွေကဟုတ်ကဲ့ဗျာဒီ2019 2018မှာတော့ဆိုလို့ရှိရင်ကျွန်တော်တို့ကဒီနိုင်ငံတော်ကနေပြီးတော့ဒီနိုင်ငံသားတဲ့ပုတ်ခွင့်ပေါ့နော်ကုန်စည်စီးနှုန်းနဲ့နေနှုန်းနဲ့အနေနဲ့အနေနဲ့နွားစည်းလေးတွေကအဲ့တော့ကတော့ကျွန်တော်တို့တောင်သူတွေအနေနဲ့ရောနွားစည်းလေးတွေမြင့်မြင့်မားမားနဲ့ရောင်းရသလိုမြင့်မြင့်မားမားနဲ့လည်းဝယ်ခိုင်းခဲ့ရတယ်ပေါ့အဲအခုကျွန်တော်တို့က2020နှစ်ထဲမှာတော့နွားစင်းတော့ကတော့အဲ့ဒီကပြီးခဲ့တဲ့ကနှစ်တွေနဲ့မတူဘဲနဲ့တီးသသာကိုပဲကြာဆင်းသွားတဲ့ဟာကိုကျွန်တော်တို့နှစ်ဈေးမှာတော့တွေ့ခဲ့ရတယ်အရင်နှောင်းရနဲ့အခုကြတော့မတူဘူးအရင်နှောင်းကဆိုနွားတကောင်ကိုနည်းဆုံး30ကျော်30ရောင်းရင်အခုအရင်နှောင်းက30ကျော်နွားကအခု5သိန်းလောက်ပဲရှိတော့တယ်နွားစည်းတွေအရင်ပြည့်နေတယ်အဲ့လိုလေးတွေရှိတယ်တော့ဘောနော်ဟုတ်ကဲ့ဟုတ်ကဲ့အခုနာမည်လေးပြောလို့ရမှာဟုတ်ရပါတယ်ကျွန်တော်ကကိုတင်မျိုးလင်းပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအဲ့မင်းကပ်လာကျေးဇူးတင်ပါတယ်။ကျန်တဲ့ဆက်ပါတဲ့ကတော့သုံးတဲ့ဒီလိုပုံစံမျိုးပါတယ်။